ဇလန်းတွေကတော့ပို့ပြီးတော့အပိုင်းအများကြီးပေါ့နော်အပိုင်း20 30 40တချို့ဆို60လောက်ရှိတယ်အပိုင်းများလေပို့ခေါင်းစားလေပို့ပြီးကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ရတယ်အဲ့ဒီကြိုတင်ပြင်ဆင်မှုတွေလုပ်တယ်ဇန်ညွန်းနေလဲကြိုရထားတဲ့အတွက်သွားအေးအေးဆေးဆေးရှိတယ်ဇလန်းတွေဆို3လ4လ5လ6လကြာအောင်ရိုက်တဲ့အတွက်ဇလန်းတွေထွက်လာပြီဆိုရင်ဟိုတော်တော်သေးသေးချာချာလုပ်ထားတဲ့အတွက်ချိတ်ဆက်ထားတဲ့အတွက်ကြည့်ရတာပို့ပြီးတော့ကောင်းပါတယ်ပို့ပြီးတော့ခက်ခဲတဲ့ဇလန်းတွေခက်ဖြစ်ပါတယ်ဦးပြီးဖြစ်ပြီးတော့ပေါ့နည်းနည်းတော့ပေါ့နည်းနည်းတော့အဆက်ပြတ်သွားတာပေါ့ကိုပြီးရှိတော့ရိုက်လို့မရကြအောင်နောက်ပိုင်းပြန်ရိုက်တာတော့ဂျူချာဂျူချာနဲ့အခုဇလန်းတွေလေးတွေဟိုဟာပေါ့ဇလန်းတွေလေးတွေခက်ဖြစ်သွားတာဇလန်းတွေရိုက်များပါတယ်ဗီဒီယိုစားတာနေွားတယ်ရုပ်ရှင်ကားကြီးတော့တကားနှကားဒီရက်ဒီကြားထဲမှာရိုက်ရပါတယ်အဲ့တော့ဟိုအဆက်ပြတ်သွားတာတော့ဒီကားကြီးသုံးပါးဘေးနဲ့အဲ့ဒီကတော့မမျောလင်းမဖြစ်လာတော့အများနဲ့အတူခန်းစားတာပေါ့အလုံးအေးချမ်းတာယာပြီးတော့ပြန်လဲပြီးတော့အလုပ်တွေလုပ်နိုင်ကြမယ်ဆိုရင်ကောင်းပါတယ်အဲ့တိုင်းပြီးအေးချမ်းပြီးတော့အခုဇလန်းတွဲတွေခစ်ဖြစ်တာနဲ့တရုတ်ဆောင်လာတာပို့ပြီးကောင်းပါလေဝမ်းသာမှာပါပြန်လေရိုက်နေကြပြီဆိုတော့ဝမ်းသာမှာရုပ်ရှင်ကားကြီးတော့အမှားမခံဘူးသူကရုပ်ရှင် black and white စာကြီးရိုက်တယ်နောက်ပြီးရုပ်ရှင်ကာလာရိုက်တယ်အမှားမခံဘူး razer အချိန်ချင်းလောက်ရတယ်ရုပ်ရှင်ကားကြီးဖလင်းကအရန်တပေဆိုပေ60ကို10မိနစ်ပေါ့နော်တပေဆိုရင်ဘလောက်ပေ400လိတ်တွေနဲ့ဈေးအရန်ကြီးတဲ့အတွက်အမှားမခံဘူး razer မြန်မြန်လောက်ရတယ်သူတို့ကအဲ razer လောက်ရင်းနဲ့ကြီးပြင်းခဲ့ရတယ်ဆရာတွေတုံသင်ပေးခဲ့တဲ့အတွက်အပဟိုဟာလေနေသားကြနေပြီဟိုပါပီပီစီကန်တကြနေကြိုကြိုဆက်ဆက်လိုရတာပေါ့နောက်ဗီဒီယိုခင်းကြတော့တိတ်ကပေါ်တော့ကြိုက်တလောက်ရိုက်ကြိုက်တလောက်ရိုက်ပါသွားတော့ reject ဖြစ်လဲပူစရာမလိုဘူးအဲ့ကြတော့နည်းနည်းလွတ်တတ်သွားတော့ဗီဒီယိုခင်းပေါ်လာပြီးတော့နောက် DVD ကတော့ယုံတင်တယ် DVD ကဗီဒီယိုထဲပို့ပြီးတော့တေချာတယ်ကောင်းတယ်ပေါ့ဗီဒီယိုကလည်းယုံတင်တယ်ရုပ်ရှင်ကားကြီးယုံတင်တယ်လို့ DVD ကလည်းယုံတင်တယ်အဲ့ဒီအခုဗီဒီယိုပျောက်သွားတယ်ရုပ်ရှင်ကားကြီးကလည်းယုံတင်နဲ့ကားနေသွားတယ်ကိုဗစ်ဖြစ်တာနဲ့ရုပ်ရှင်အဲ့မှာမှအခုဇလန်းတွဲဆိုတာပြန်ပေါ်လာတယ်ဇလန်းတွဲကတော့ပို့ပြီးတော့အပိုင်းအများကြီးပေါ့နော်အပိုင်း20 30 40တချို့ဆို60လောက်ရှိတယ်အပိုင်းများလေပို့ခေါင်းစားလေပို့ပြီးကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ရတယ်အဲ့ဒီကြိုတင်ပြင်ဆင်မှုတွေလုပ်တယ်ဇန်ညွန်းနေလဲကြိုရထားတဲ့အတွက်သွားအေးအေးဆေးဆေးရှိတယ်ဇလန်းတွေဆို3လ4လ5လ6လကြာအောင်ရိုက်တဲ့အတွက်ဇလန်းတွေထွက်လာပြီဆိုရင်ဟိုတော်တော်သေးသေးချာချာလှုပ်ထားတဲ့အတွက်ချိတ်ဆက်ထားတဲ့အတွက်ကြည့်ရတာပို့ပြီးတော့ကောင်းပါတယ်ပို့ပြီးတော့ခက်ခဲတဲ့ဇလန်းတွေခက်ဖြစ်ပါတယ်ဒီချိန်တော့အဘတို့ထိန်လာအဘတို့ချီပူလာတဲ့ခလေးလေးပေါ့ကွယ်စိတ်သာစုလို့ပါပဲအခုဆိုမတွေ့ကြတာနှစ်ပေါင်းအစိတ်တောင်ကြော်ပြီနော်အဲဒါလည်းတစ်မျိုးကောင်းပါတယ်အိုက်ဒီနေဆိုရင်တည်တည်ချာချာပေါ်လွင်အောင်ကြိုက်ပြနိုင်တယ်အချိန်ပိုရတယ်ပေါ့နော်ဇလန်းတွေကအခုကတော့ဇလန်းတွေခစ်ပေါ့အဲကောင်းပါတယ်ပေးတဲ့သဘောကျကြပါတယ်အခုခစ်ကလိုင်းအများကြီးပေါ့နော်တယ်လီဖုန်းကြော်ညာတယ်လီဖုန်းတစ်တော့နောက်ဒါပြီးတော့ဇလန်းတွေနောက်ပို့ပြီးတော့ဟိုဒါရှိုးပွဲတွေပို့ပြီးပရိသတ်တီအောင်လိုင်းတိုးမဲ့လမ်းကြောင်းတွေပို့များတယ်လမ်းကြောင်းတွေပို့များတယ်လို့တိုးတဲ့တရုတ်ဆောင်တွေတပ်ပြင်ချင်တွေကလည်းများတယ်အဲ့တော့ပို့ပြီးတော့များတဲ့အထက်မှာပို့ကြိုးစားတာပို့ပြီးတော့အခုခက်ကပို့ခက်ခဲမယ်လို့ထင်ပါတယ်အဲ့ပို့ပြီးကြိုးစားရတယ်ဇလန်းတွေကများတယ်များပြီးတခုပြပြီးသွားရင်နောက်တခုထပ်ဝင်လာတာရှေးဇလန်းပျောက်သွားတာမျိုးရှိတယ်အဲ့ဟိုတော့အဲ့ဆိုရုပ်ရှင်ကားကြီးတခုပဲရှိတော့ရုပ်ရှင်ကားကြီးတခုရိုက်လိုက်ရင်ဟိုတစ်နှစ်လုံးစာတကားတဲ့နဲ့ဟိုလူသိများတာရှိတယ်အခုခက်ကပို့ခက်ခဲတယ်ဟိုတူရတာပုံမလွယ်ဘူးလို့မြင်ပါတယ်ဒါပေမဲ့လောက်ွက်တွေလည်းလမ်းကြောင်းတွေလည်းအများကြီးရှိပါတယ်เนาะအပြိုင်ဆိုင်များတဲ့ခေတ်ကလာဖြစ်တယ်အဲ့တော့ပို့စူးစားရပို့စူးစားရမယ်လို့လို့ထင်ပါတယ်ပို့လိုအပ်ပါတယ်ပို့စူးစားဖို့လိုအပ်ပါတယ်အခုခေတ်ကပို့တောင်များပါတယ်ဟိုလူရှင်တော်အဖွဲ့လည်းရှိတယ်အများကြီးပဲလူရှင်တော်အဖွဲ့တွေပါလာတယ်ဒါပေမဲ့ဟိုထွက်တဲ့ကားကလည်းမျိုးစားများပြီးတော့အရေးတွက်များတော့ကျွန်တော်ကြည့်ပြီးပျောက်သွားတာမျိုးဥလိုမှတ်မှတ်ရရဟိုဒီဥလိုရုပ်ရှင်ခေတ်တွန်းဆိုရုပ်ရှင်တကားဆိုတာ ਨੇ တတိုင်းတပြည်လုံးဒီရုပ်ရှင်ကားကိုတီးတယ်ဟ
ဘာမှမရှိတော့အတိများတယ်လို့အခုကတီးဖို့တီးဖို့တော့နည်းနည်းခက်တယ်ပေါ့နော်ပို့တော့ပို့ပြီးတော့လူရှင်တော်တွေတရုတ်ဆောင်တွေနုပညာရှင်တွေပို့များပါတယ်များတယ်များတယ်ဟိုမတ်မတ်ရရဖြစ်ဖို့လည်းခက်ခဲပါပြည်သက်ကြီးဆက်လက်အားပေးနေတာကျွန်တော်ဆက်ပြီးစူးစမ်းပါဦးမယ်ပြည်သက်ကြီးကိုကျေးဇူးများတင်ပါတယ်စူးစမ်းပါဦးမယ်လို့ပြောချင်ပါတယ်